ယနေ့ညနေဟောကြားသွားမယ့်တရားဒေသနာနဲ့ဟောကြားတော်သူကြားနာတော်သူအတွက်ကောင်းကြီးမင်္ဂလာကြောက်ဖို့အတွက်ဖျားဝင်တော်ပါဖို့အတွက်ကျွန်တော်ခဏလေးဆက်တော်ကြရအောင်ကောင်းကင်ဘုံ၌ရှိတော်မူသောပါထရာဖျားသခင်ယနေ့ညနေမှာခရစ်ယာန်ဖျားသခင်ဒုက္ခပကျမ်းစာခရစ်တော်ထံမှပေးပို့သောသတင်းစကားကိုကြားနာပူရန်အခွင့်ရရှိတဲ့အတွက်ကျေးဇူးတင်ပါ၏တရားနေဟောကြားတော်တရားဒေသနာကိုကြားနာတော်တာမီတူစီတော်ဝိညာဉ်ခွာဖြစ်စေတော်မူပါခရစ်ယာန်ဖျားသခင်ရဲ့ကောင်းကင်မှာပေးပို့သောဖျားသခင်အကြံစီပြဋ္ဌာန်းချက်တွေကိုစန္ဒမနမိကဲ့သို့ဖြစ်စီနောက်ရှက်တယ်ဆိုတာကိုရှင်းပြမိဖြစ်တဲ့အတွက်ခရစ်ယာန်ကောင်းကြီးပြတော်မူပါကြားနာသူတို့တူစီတို့သည်ဒီသတင်းစကားကိုကြားနာတဲ့အခါမှာကောင်းကောင်းမွန်နားလည်ဖို့ရမစားသလိုနားလည်သိရှိကြားသိရသည့်အတိုင်းမိမိလုံးသားထက်မှာအမှန်နဲ့အမှားကိုပိုင်းခြားဝေဖန်လျက်ဘုရားသခင်ရဲ့လိုတော်အတိုင်းအသက်ရှင်ပြီးခရစ်ယာန်ပြကြလာမယ့်နေ့မှာပြင်ဆင်နိုင်သောတာမီတူစီဖြစ်စေဖို့ရန်ကောင်းကြီးပြတော်မူပါယေရှုခရစ်ဖျား၏နာမတော်ကိုမြည်ပြုလက်ယူသည်လေးမြတ်စွာစတောင်းလျက်စကားအနံပါ၏အာမင်ယ
ဖျားရှင်နာမတော်ကိုချီးမွမ်းပါတယ်ဒီနေ့ညမှာလည်းပဲတဖန်ပြန်လေးဆုံတွေ့ရတဲ့အတွက်ကြောင့်သူပဲကျေးဇူးတင်တယ်အရောက်တိုင်းပေါ်ဖျားရှင်ကောင်းမွန်လာတောင်းလောင်းချပေးပါစေကျွန်တော်တို့ယေရှုထံမှာနောက်ဆုံးသောကာလတရင်စကားဆိုတဲ့အကြောင်းအရာကိုတဖန်နာကြားဖို့အချိန်ခါရောက်ရှိလာပြန်ပါပြီရှင်မာသက်ခရစ်ယာန်ခန်းကြီး28ငွေ20မှာငါသည်သင်တို့အားပေးသမျှသောပညတ်တော်တို့ကိုစောင့်ရှောက်ခြင်းကဆုံးမဩဝါဒပေးကြလောငါသည်လည်းကပ်ကဘာဂုံတီတိုင်အောင်သင်တို့နှင့်အတူအစင်မပြတ်ရှိသည်ဆိုပြီးတော့မိန့်တော်မူခဲ့ပါတယ်ဒီနေ့ညကျွန်တော်တို့ကြားနာရမယ့်တရားဟောချက်ခေါင်းစဉ်ကတော့ကောင်းကင်ပြဋ္ဌာန်းချက်နဲ့လဲလှယ်ခြင်းလို့အဓိပ္ပာယ်ရပါတယ်ဆက်မသွားခင်ခဏလေးဆုတောင်းကြရအောင်ကောင်းကင်ဘုရားရှင်မြတ်စွာဘုရားကိုရရှင်ကိုကျေးဇူးတင်ပါတယ်ယနေ့ညနေလည်းအချိန်ပေးသနာတဲ့အတွက်ကြောင့်ဝမ်းမြောက်ပါတယ်ဟောပါကျွန်ုပ်နဲ့တကွကြားနာသူအရောက်ချင်းတိုင်းကိုကောင်းကြီးပေးတော်မှာယနေ့ညနေကြားနာမယ့်ကိုရရှင်ရဲ့တရင်စကားသည်အရောက်ချင်းစီနိုင်တဲ့ဝိညာဉ်ခွန်အားတိဆောက်เสียဖြစ်စေပါဟောပါကိုရရှင်နှုတ်ကပတ်တော်သည်တန်လှည့်တကာတို့ထက်ထက်မြက်လေအယူချင်းကိုပိုင်းခြားတဲ့အစွမ်းနဲ့လည်းပြည့်စုံပါတယ်ထို့ကြောင့်ဟောကြားသွားတဲ့အခါမှာအရောက်ချင်းတဲ့ဉာဏ်မျက်စိကိုပွင့်လင်းစေ၍ကိုရရှင်ကိုဘုန်းတော်ထင်ရှားစေတဲ့တရားဟောချက်တွေဖြစ်ပေါ်မှာစပါမည်ကြောင်းယေရှုဖျား၏နာမ၌ယိုသူကဆုတောင်းပါသည်ပါဗျာအာမင်ရုရှားနိုင်ငံမှာဇာဘင်အုပ်ချုပ်တဲ့အချိန်ခါမှာဘုရင်ကြီးဟာသူ့ရဲ့နန်းတော်တွေကိုစိတ်ပြေလက်ပြောက်ချိန်ချောင်းလက်ဆက်လမ်းလျှောက်ခဲ့ပါတယ်ဒီနေရာမှာသူအဆောင်တက်သားတယောက်ဟာဒီ6သွေးနေတဲ့ခြုံမုံကြီးကိုကြာနာနာစောင့်ကြက်နေတာသူတွေ့ခဲ့တယ်သူကအံ့ဩပြီးတော့သွားပြီးတော့မေးခဲ့တယ်စစ်သားကိုခမည်းဘာလုံနေရလဲဒီမှာအဆောင်အဖြစ်တယ်ကျွန်တော်မသိဘူးကျွန်တော်ကပတိန်ခိုင်းတဲ့အတိုင်းလုံနေရတာပါဘယင်ကအရန်အော်သွားပြီးတော့အဲ့ကပတိန်ကိုသူသွားမေးတယ်ကပတိန်ကလည်းကျွန်တော်လည်းမသိပါဘူးအရင်ကတည်းကဒီနေရာမှာအဆောက်အမြဲတမ်းချထားနေရတဲ့အတွက်ကြောင့်ကျွန်တော်လည်းချထားခြင်းဖြစ်တယ်ဒါဘယင်ဟာအရန်ကောင်းစားသွားခဲ့တယ်အရောက်တိုင်းမေးတော့လေဒီမှာအဆောင်ရှိရတဲ့အကြောင်းရင်းကိုဘယ်သူမှမသိကြဘူးဒါနဲ့ရှင်ဘယင်ဟာဒါကိုတိမှဖြစ်မယ်ဆိုပြီးတော့ဟိုးရှေးမှတ်တမ်းနေရှိတဲ့နေရာတွေလိုက်ရှာရင်းနဲ့နောက်ဆုံးသူတွေ့ရှိခဲ့ပါတယ်အဖြေကတော့ဘာလဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း100မတိုင်ခင်ကဒီအဆောက်ရှိနေခဲ့တဲ့နေရာမှာမင်းသမီးကက်သရင်းကနှင်းစီဥယျာဉ်လေးသူစိုက်ပျိုးခဲ့ပါတယ်နှင်းစီချစ်တဲ့မင်းသမီးဟာနှင်းစီတွေပြက်စီးမှဆိုးလို့အဆောက်တယောက်ကိုချထားပြီးတော့စောင့်ကြက်စေခဲ့ပါတယ်အခုတော့နှင်းစီပင်လည်းမရှိတော့ပါဘူးနှစ်ပေါင်းလဲ100တိုင်ခဲ့ပြီဒါပေမဲ့အဲ့အဆောင်တယောက်ဟာသူဘာကိုစောင့်နေလဲဆိုတော့သူကိုယ်တိုင်မသိပါဘူးဘာကြောင့်ဘသူကခိုင်းတယ်ဘာရွေချက်လဲဆိုတော့မသိပဲနဲ့အထက်ကခိုင်းတဲ့အတိုင်းလှုပ်ပြီးတော့တမယိုးကြအတိုင်းဖြစ်လာခဲ့တာကျွန်တော်တွေးရှိရပါတယ်ထုံနီးတူစွာပဲကျွန်တော်တို့ဝက်ပြုတ်ကိုးကွယ်တဲ့ပုံစံမှာလည်းပဲလူတွေဟာဆိုရင်သူတို့ဝက်ပြုတ်ကိုးကွယ်တဲ့ပုံစံဟာဘာကြောင့်ဖြစ်တယ်ဘလို့ကြောင့်ဖြစ်တယ်ဆိုတာမသိပဲနဲ့မိယိုးဖလာတွေနဲ့ရောရှက်တဲ့ဝက်ပြုတ်ကိုးကွယ်မှုတွေရှိနေတယ်ဆိုတာကျွန်တော်တို့တွေးရှိနေရပါတယ်ဘုရားသခင်ကတော့တမန်တရားရဲ့အမှန်တရားအတိုင်းလိုက်လျှောက်ဖို့ရန်အတွက်ကျွန်တော်တို့အလိုရှိနေတာဖြစ်ပါတယ်ဒီလိုမျိုးဝတ်ပြုတ်ကိုးကွယ်မှုမှာမိယိုးဖလာတွေနဲ့ရောရှက်လာတဲ့အရာရောရှက်လာမဲ့အရာတွေကိုလည်းကျွန်တော်တို့ကြိုတင်ပြီးတော့သတိပေးထားတာကျွန်တော်တွေ့ရှိရတယ်ဒီအကြောင်းအရာတွေကိုဒိုင်လအနာဂတ်ကျမ်းထဲမှာကြိုတင်ဖော်ပြထားတာတွေလည်းအများကြီးကျွန်တော်တွေ့ရှိရတယ်ဒါကြောင့်ကျွန်တော်တို့ကိုတမန်တော်ရှိတဲ့လူတွေဖြစ်ဖို့အလိုရှိပါတယ်တမန်တော်ရှင်ပေါလုကတိမောသဲဩဝါဒစာဒုတိယဆောင်ခိုင်း2:15မှာတင်မူကားဝန်ခံတော်မူသောသူရှက်ကြောက်စရာအကြောင်းမရှိဘဲတမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာသမားဖြစ်လျက်ဖျားသခင်ရှင်၌ကိုဆက်တခြင်းကကြိုးစားအားထုတ်လော့ကျွန်တော်တို့ကိုလိုချင်တာကဝန်ခံတတ်တဲ့လူဖြစ်ရမယ်အရှက်ကြောက်မရှိတဲ့လူဖြစ်ရမယ်တမန်တရားကိုပိုင်းခြားတတ်ပြီးတော့ကိုဖျားထံမှာဆက်တနိုင်တဲ့လူဖြစ်ဖို့အလိုရှိပါတယ်ဒိုင်လအခန်းကြီး2:8-7တွေမှာဖော်ပြထားတဲ့အကြောင်းအရာကိုကျွန်တော်လေ့လာတဲ့အခါမှာကျွန်တော်တို့ရဲ့စိတ်နှလုံးကိုဖွင့်ဟဖို့အရေးကြီးပါတယ်အနာဂတ်မှာဖြစ်ပျက်လာမယ့်အကြောင်းအရာတွေကိုကျွန်တော်တို့ဖွင့်ဟဖို့ရန်လက်ခံနိုင်ဖို့ရန်အရေးကြီးပါတယ်ဒီနေ့ညနေမှာဒိုင်လအခန်းကြီး9အကြောင်းကိုအတူချုံလေ့လာပြီးတော့
ခုနှစ်ကနေဖော်ပြထားတဲ့အဓိကအကြောင်းရင်းကိုကျွန်တော်သွားဖို့ဖြစ်ပါတယ်ဒါပေမဲ့ဒိုင်လအခန်းကြီးခုနှစ်ကိုဒီထက်နက်နေသိချင်ရင်တော့အနာဂတ်တိုင်းနိုင်ငံများဆိုတဲ့တရားဟောချက်သို့မဟုတ်ဒိုင်လအခန်းကြီးခုနှစ်အကြောင်းကိုဟောကြားတဲ့တရားဟောချက်ကိုပြန်လည်နာယူဖို့ရန်အတွက်ဖိတ်ခေါ်လိုပါတယ်ဒိုင်လအခန်းကြီးခုနှစ်ကိုဖတ်ကြည့်တဲ့အခါမှာဘာဗလုန်ရှင်ဘုရင်ဘေလရှာသာနန်းဆန်ပထမနှစ်မှာပဲဒိုင်လဟာအိတ်နေတဲ့အချိန်ခါမှာအာယုံပြုတ်ပြီးမှမြင်ရတဲ့အကြောင်းအရာသူမှတ်တမ်းတင်လိုက်တဲ့အခါကျတော့ငါဒိုင်လသည်ညအခါအာယုံပြုတ်၍မိုးကောင်းငင်လေးမျက်နှာ၌လေတို့သည်မဟာသမုဒ္ဒရာပေါ်မှာအချင်းချင်းတိုက်ကြလျင်တဲ့အစင်းတရံမတူသောသားရဲလေးကောင်တို့သည်သမုဒ္ဒရာထဲကထွက်လာကြ၏ပထမသား၏သည်ချင်းသင်းနှင့်တူ၏ရွှေလင်းတအတောင်လည်းရှိငါကြည့်ရှုစေသူ၏အတောင်ကိုနှုတ်ကြ၏မြေမကိုချီကြွလျက်လူကဲ့သို့ခြေပြစ်မတ်တရက်၍လူစိတ်သဘောကိုလည်းရ၏ဒုတိယသား၏သည်ဝန်နှင့်တူ၏တစ်ဖက်၌ကိုချီကြွ၏ပါးစပ်၌နိုင်ရုပ်သုံးချောင်းကိုကိုက်လျက်ရှိတင်ထလောအသားတို့ကိုကိုက်စားလို့ဟုသူ့အားပြောကြ၏တစ်ဖက်ငါကြည့်ရှုပြန်၍ကျက်တဲ့နှင့်တူသောသားရဲတစ်ကောင်သည်ထင်ရှား၏ကြောပေါ်မှာငှက်အတောင်၄ခုရှိ၏ခေါင်းလေးလုံးနှင့်ပြည့်စုံ၏အုပ်ဆိုးရသောအခွင့်လည်းရှိ၏ထိုအခါငါတဖန်အာယုံပြုစေကြီးစွာသောခွန်အားနှင့်ပြည့်စုံ၍အလွန်ကြောက်မက်ဖွယ်သောစတုထသား၏သည်ထင်ရှား၏ကြီးစွာသောတန်သွားလည်းရှိ၏ကိုက်စားချိုးဖဲ့၍ကျွင်းသောအရာကိုခြေဖြင့်နင်းချ၏သူသည်အရင်သားရရှိသည်များတို့ထက်ထူးခြား၏ဂျိုဆယ်ချောင်းလည်းရှိ၏အနာဂတ်ရဲ့ပုံဆောင်မှုလေးတွေကိုတရိษံတကောင်မိတကောင်အပြင်ဒိုင်လာကိုဖះရှင်ပြသခဲ့ပါတယ်ဒါဟာဘာသဘောတွေလဲဒီအကြောင်းအရာကိုကျွန်တော်တို့ခြုံပြီးတော့လေ့လာကြည့်ကြအောင်မဟာသမုဒ္ဒရာမှာလေတွေတိုက်တယ်ရေဆိုတာဘာဟာလဲသဘုံတရားတည်ဟူသောရေဆိုတာဘာလဲဗျာဒိတ်ကျန်ခိုင်းဆက်ခွန်ငင်15မှာရေကအတီးတီးဘာသာစကားကိုပြောသောလူအမျိုးမျိုးအစုစုဖြစ်တယ်။အော်ကျွန်တော်နားလည်ရပြီ။ရေဆိုတာလူမျိုးကိုပြောချင်တာဖြစ်တယ်။ဒီတော့လေကရောယေရမိအခန်းကြီး49အငယ်36မှာအရက်လေးမျက်နာတို့ကလေလေးမျိုးကိုအဲလံပြည်တို့ငါဆောင်ခဲ့မည်။ထိုလေတို့ရှေ့မှာပြည်သားတို့ကိုငါလွင့်စေမည်။ထို့သို့နှင်ထုတ်သောအဲလံပြည်သားမရောက်သောတိုင်းနိုင်ငံတစ်ခုမှမရှိရဒီညမှာကျွန်တော်တို့တစ်ခုနားလည်ရပါတယ်အရက်လေးမျက်နှာကလေလေးမျိုးဆိုတာစစ်ဘေးရမက်ဖြစ်ပွားခြင်းဖြစ်တယ်ဒါကြောင့်တိုက်ပွဲကိုပုံဆောင်ခြင်းဖြစ်တယ်ကျွန်တော်နားလည်ရမယ်ဒီတော့လူမျိုးစုတွေတစုပြီးတစုတိုက်ပွဲဖြစ်တယ်ဒီတော့ထိုသူကဤသားရဲ့၄ကောင်တို့သည်မြေကြီးပေါ်မှာပေါ်လန်တတ်သောနိုင်ငံ၄ပါးဖြစ်၏ဆိုပြီးတော့ဒိုင်လအခန်းကြီး9ငယ်16မှာတင်ဖော်ပြထားတယ်အတိတ်ပေကလူမျိုးတွေတစုပြီးတစုတိုက်ပွဲတွေဖြစ်တဲ့အခါမှာအင်ပါယာကြီးတွေသို့မဟုတ်ဘုရင်ကြီးတွေအုပ်စိုးတဲ့လူတွေပေါ်လာမယ်လို့ပြောချင်တာဖြစ်ပါတယ်ဒိုင်လအခန်းကြီး9ဟာလည်းပဲအင်ပါယာ၄ခုအကြောင်းကိုမိတ်ဆက်ပေးလိုက်တာဖြစ်ပါတယ်ဒီအတိုင်းပထမအင်ပါယာကတော့ဘာဗလုန်ဖြစ်ပါတယ်အသေးစိတ်ကိုဆုံးနာပြောတဲ့အတိုင်းပဲဒိုင်လအခန်းကြီး9တရားဟောချက်ထဲမှာနာယူဖို့ဖိတ်ခေါ်ပါတယ်အနာဂတ်တိုင်းနိုင်ငံများဆိုတဲ့ခေါင်းစဉ်နဲ့လည်းရှိပါတယ်ဘာဗလုန်ဟာပထမအဦးဆုံးအင်ပါယာဖြစ်တယ်ဆိုတော့တမိုင်းကိုလေ့လာတဲ့အခါမှာလည်းသိရှိရပါတယ် BC 605နဲ့939အထိဖြစ်ပါတယ်ဒုတိယအင်ပါယာကတော့မေဒိုပါရှားဖြစ်ပြီးတော့ BC 939ကနေ331အထိတည်တံ့ခဲ့ပါတယ်တတိယ Great ကတော့BC 331ကနေ168အထိတည်တံ့ခဲ့တာကျွန်တော်တွေးရှိရပါတယ်စဒုထအင်ပါယာကတော့ယောမဖြစ်ပြီးတော့ BC 168ကနေ AD 486အထိတည်တံ့ခဲ့တာကျွန်တော်တွေးရှိရပါတယ်ဒီနေ့ညကျွန်တော်အာယုံပြုစေခြင်းနဲ့အချက်ကဒီစဒုထတာရေခေါင်းပေါ်မှာပေါက်နေတဲ့ဂျိုဆယ်ချောင်းရဲ့နောက်ထပ်ဆက်ပေါက်အောင်မဲ့ဂျုံငယ်လေးရဲ့ကိုကျွန်တော်အာယုံပြုစီချင်တာဖြစ်ပါတယ်ထိုနိုင်ငံနဲ့ပေါက်သောဂျိုဆယ်ချောင်းတွေပေါ်လန်တက်သောမင်းကြီး10ပါးဖြစ်တယ်လို့ဒိုင်လအခန်းကြီး9ငယ်24မှာဖော်ပြထားတယ်ဆိုတော့ဒီစရုပ်ထအင်ပါယာထဲကနေမင်းကြီး10ပါးထပ်ပေါ်လာအောင်မယ်လို့ပြောချင်တာဖြစ်ပါတယ်ဂျိုဆယ်ချောင်းဆိုတာတကောအာနာတော့မဟုတ်ဘယင်းလို့ကျမ်းစာကအနက်ဖွင့်ပြီးသားဖြစ်ပါတယ်ဂျိုဆယ်ချောင်းလူမျိုး10ခုတဲ့တော့အုပ်ချုပ်ရေးနယ်ပယ်10ခုသို့မဟုတ်နိုင်ငံ10နိုင်ငံကျွန်တော်သိရတဲ့အတိုင်းပဲစတုထတာရေးဟာယောမအင်ပါယာဖြစ်တယ်ဆိုတာတွေ့ရှိရတယ်ယောမအင်ပါယာဟာဂျိုဆယ်ချောင်းပေါက်တကယ်တော့တိုင်းနိုင်ငံ10ခုအဖြစ်ကွဲပြားသွားခဲ့တာကျွန်တော်တွေ့ရှိရပါတယ်တိုင်းနိုင်ငံ10ခုတွေကွဲသွားတယ်ကွဲသွားတဲ့အချိန်ခါမှာဒိုင်လဆက်ကြည့်တယ်ထိုဂျိုတို့ကိုငါကြည့်ရှုစဉ်ဂျိုများအလယ်၌
ဂျုံငယ်တစ်ချောင်းသည်ပေါက်ပြန်၏ထိုဂျုံငယ်ရှေ့မှာအရင်ဂျို၃ချောင်းကိုအမြင့်နဲ့တကွနှုတ်လေ၏ဂျိုက10ချောင်းပေါက်လာပြီးပြီအဲ့ဒါကိုကြည့်နေတဲ့အချိန်ခါမှာပဲအဲ့ဒီဂျိုတွေကြားထဲမှာနောက်ထပ်ဂျုံငယ်တစ်ချောင်းပေါက်ပြီးတော့မှအရင်ဂျို၃ချောင်းကိုအမြင့်နဲ့နှုတ်ပလိုက်တယ်ထိုဂျုံငယ်သည်လူမျက်စိကဲ့သို့သောမျက်စိနှင့်၎င်းကြီးစွာသောစကားကိုပြောတတ်သောနှုတ်လည်း၎င်းပြည့်စုံတယ်လူမျက်စိပါတယ်ပါဇက်ပါတယ်လူမျက်စိဆိုတာဘာလဲဆက်ကြည့်ပါမယ်ကျမ်းစာဘာဆက်ပြောသေးလဲထို့နောက်အခြားသောမင်းကြီးပေါ်လာလိမ့်မည်အရင်မင်းကြီးထက်ထူးခြား၍သုံးပါးတို့ကိုနှိပ်ချလိုက်မယ်တဲ့ကျွန်တော်ဂျုံငယ်လေးဟာဂျိုအရင်ဂျို10ချောင်းနဲ့3ချောင်းကိုနှုတ်ပလိုက်မယ်လို့ပြောချင်တာဘယင်10ပါးတည်းက3ပါးကိုနမ်းချမယ်လို့ပြောလိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အာယုံဆိုင်ရမှာကဒီဂျုံငယ်လေးဟာပါလဲဂျုံငယ်အာနာရလာပုံအစင်းစင်းကိုကျွန်တော်တို့ကြည့်ရှုကြရအောင်နံပါတ်1ဒီဂျုံငယ်ဟာဂျို10ချောင်းရှိတဲ့နေရာနေပေါ်လာရမှာဖြစ်ပါတယ်ဂျို10ချောင်းရှိတဲ့နေရာပဲဖြစ်တယ်အတိတ်ပဲကတော့ဒီစတုထသားရေးနေရာနေပဲပေါ်လာမယ်စတုထသားရေးဟာယောမအင်ပါယာဖြစ်တဲ့အတွက်ကြောင့်ဂျိုငယ်ဟာလည်းပဲယောမအင်ပါယာအတွင်းထဲပဲဖြစ်ရမယ်နံပါတ်2ဂျို10ချောင်းထွက်ပြီးမှပေါ်လာမယ်ဂျို10ချောင်းကိုကြည့်နေတဲ့ချိန်ခါမှာဂျိုတွေ10ချောင်းအလေကနေပေါက်လာတဲ့အတွက်ကြောင့်ဖြစ်တယ်နံပါတ်3ကွဲပြားမှုရှိတယ်အရင်ဂျိုတွေနဲ့မတူဘူးတဲ့အရင်ဂျိုတွေကဘယင်ဖြစ်တယ်နိုင်ငံအုပ်ချုပ်တဲ့လူဖြစ်တယ်ဆို तू ကဘာဖြစ်မလဲစတုထမှာကြတော့အရင်ဂျို3ချောင်းကိုနှုတ်ပစ်မယ်အရင်တိုင်းနိုင်ငံ10ခုတည်းက3ခုကို तू ဘလို့ဖြောက်မလဲသို့မဟုတ်ဘယင်10ပါးတည်းက3ပါးကိုဘလို့နမ်းချသွားလဲပြီးတော့နံပါတ်5တစ်ချက်ကတော့လူကဲ့သို့မျက်စိရှိတယ်လူမျက်စိရှိတယ်လူမျက်စိဆိုတာဘာကိုပုံဆောင်တာလဲဓမ္မဟောင်းကျမ်းချိန်ခါမှာ prophet တွေကိုမြင်သူများလို့ခေါ်ကြပါတယ်သူတို့ဟာဖျားပေးတဲ့မျက်စိအားဖြင့်အနာဂတ်ကိုမြင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဖျားမျက်စိကိုငှားပြီးတော့မြင်ကြတယ်ဒီဂျုံငယ်ကတော့လူမျက်စိရှိတယ်ဆိုတော့ဖျားစီကနေလာတာတော့မဟုတ်ဘူးပေါ့ဒီအချက်5ချက်ကိုပေါင်းစည်းလိုက်တဲ့ချိန်ခါမှာအဲ့ဒီတကူဟာဘလို့တကူမျိုးလဲကျွန်တော်တို့အဖြေရရှိတာတခုကတော့ပုတ်သာသနာဖြစ်ပုတ်ရဲ့အာဏာဖြစ်ပါတယ်ပုတ်ယဟန်မင်းကြီးရဲ့အာဏာဖြစ်တယ်ပုတ်ယဟန်မင်းကြီးဟာဂျို10ချောင်းရှိတဲ့ယောမအိမ်မာယာအတွင်းထဲကနေပေါ်ပေါက်လာတဲ့လူဖြစ်တယ်ဆိုတာထင်ရှားတယ်ဂျို10ချောင်းပေါက်ပြီးမှထွက်လာတဲ့ပုဂ္ဂိုလ်ဂျို10ချောင်းဟာဘယ်ချိန်မှာထွက်လာလဲဆိုတော့ AD 486မှာထွက်ရှိလာခဲ့တာဖြစ်ပါတယ်တိုင်းနိုင်ငံ10နိုင်ငံကွဲပြားသွားတဲ့အချိန်ဖြစ်တယ်နောက်အရင်ဂျို3ချောင်းကိုအရင်ဂျိုတွေနဲ့မတူဘူးတမူကွဲပြားခြားနားတယ်ဆိုတာအရင်ဂျိုတီးဟုသောဘယင်တွေဟာကြတော့နိုင်ငံကိုအုပ်ချုပ်တဲ့ဘယင်ဖြစ်ပြီးတော့ပုတ်ယဟန်မင်းကြီးကြတော့နိုင်ငံရောအာဏာရောနှစ်ခုစလုံးကိုချုပ်ကင်နိုင်တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ဂျို10ချောင်းပေါက်ပြီးမှပေါက်လာရမယ်အရင်ဂျို3ချောင်းအရင်ဂျို10ချောင်းနဲ့3ချောင်းကိုအမြင့်နဲ့နှုတ်ပလိုက်တယ်ဆိုတော့ဒီတိုင်းနိုင်ငံ10ခုဖြစ်တဲ့မင်းကြီး10ပါးတဲ့ကဟယ်ရိုလီအော်စတိုကော့နဲ့ဗန်ဒါဟာပုတ်ယဟန်မင်းကြီးရဲ့ဩဇာကိုမခံယူကြတဲ့အတွက်ကြောင့်အဲ့ဒီခံယူတဲ့ခုနှစ်မင်းတွေထဲရပဲသူတို့ကိုဆယ်ခိုင်းပြီးတော့ဒီနိုင်ငံ3နိုင်ငံရဲ့ဘယင်ကိုနမ်းချတယ်ဒီနိုင်ငံတွေရဲ့အမည်ကိုပါဖျောက်ပလိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရှိရပါတယ်ဒီအရာကိုပြုလုပ်တဲ့ပုဂ္ဂိုလ်ဟာဘယင်တွေကသူတို့ဆန္ဒအတိုင်းလုပ်တာမဟုတ်ဘဲနဲ့ပုတ်ယဟန်မင်းကြီးရဲ့ဩဇာကြောင့်ပြုလုပ်ခဲ့ရတယ်ဆိုတာကျမ်းကိုလေ့လာတဲ့အခါမှာတွေ့ရှိရပါတယ်ဒါကြောင့်တမန်ကျမ်းစာရဲ့အနာဂတ်ဟောကြားချက်တွေဟာအချိန်အခါအတိအကျဒီနေရာအတိအကျနဲ့ဖြစ်လာမဲ့လမ်းစဉ်အတိအကျရှိတယ်ဆိုတာကျွန်တော်တို့နားလည်နိုင်ပါတယ်ဒီလိုမျိုးဖြစ်လာပြီးတော့မှဘယ်လိုဆက်ဖြစ်အောင်မဲသာသနာရေးရဘာသာရေးရမှာဘယ်လိုဆက်ဖြစ်လာမယ်ဆိုတာကိုလည်းပဲအပြိုင်ဟောကြားချက်တွေဆက်ပြီးတော့ရှိနေပါတယ်တမန်တော်ဝတ္ထုခိုင်း20အငယ်29-30မှာအကြောင်းမူကားငါမရှိသည့်နောက်ကြမ်းတမ်းသောတောခွေးတို့သည်တိုးများကိုမတနာပဲသင်တို့အထဲသို့ဝင်မြူကို၎င်းတပည့်တော်များကိုသွေးဆောင်ခြင်းကမှားသောစကားကိုပြောတတ်သောသူတို့သည်သင်တို့အထဲ၌ပေါ်လာမည်၎င်းငါသိ၏တတလုံးနဲ့ဩဝါဒစာဒုတိယဆောင်ခိုင်း2ငယ်ခုနှစ်ထဲမှာလည်းအဘယ်သို့နည်းဟုမူကားဝှက်ထားလျက်ရှိသောထိုအာဓမ္မအရာသည်ယခုပင်ပြုပြင်ဆဲရှိ
သို့တော်လည်းစီတာသောသူသည်ပယ်ရှင်းခြင်းသို့မရောက်မီတိုင်အောင်စီတာလိမ့်မယ်ရှင်ပေါလုကဒီနေရာမှာအချက်၃ချက်ကိုသတိပေးပြီးတော့ပြောထားတာကျွန်တော်တွေ့ရှိရနံပါတ်1ကတော့မြေခွေးတောခွေးတွေဟာသိုးတွေကိုမတနာပဲအပြင်ကနေရောက်လာတယ်အပြင်ကနေရောက်လာတဲ့အချက်တစ်ခုရယ်နောက်တစ်ခုကတော့မှားတဲ့အရာတွေကိုတွင်တင်ပေးမယ်အယူမှားမှုတွေကိုတွင်တင်ပေးမယ်နံပါတ်တတိယတစ်ချက်ကျတော့တမန်တရားတွေကနေအဝေးကိုဆွဲခေါ်သွားမယ်တမန်တော်အခန်းကြီး20မှာဖော်ပြထားတဲ့အတိုင်းဖြစ်ပါတယ်ဒီအချက်၃ချက်ကိုရှင်ပေါလုကသတိပေးတယ်ဒါကြောင့်တသက်တော်နဲ့ဩဝါဒစာဒုတိယဆောင်အခန်းကြီး2ငယ်3မှာအဘယ်သူမျှတင်တို့ကိုအဘယ်သို့သောအားဖြင့်မလှည့်ဖျားစေနဲ့ထိုနေ့ရမရောက်မီဖောက်ပြန်တင်းခွဲခြင်းသည်အရင်ဖြစ်၍ဒုစရိုက်လူတီးဟုသောပျက်စီးခြင်းရဲ့သားသည်ပေါ်လာရလိမ့်မယ်ပျက်စီးခြင်းရဲ့သားဟာပေါ်လာရလိမ့်မယ်ဒီလိုမျိုးအပြင်ကနေရောက်ရှိလာတဲ့အထဲထဲမှာအမှားတဲ့တွင်တင်မှုတွေပြုတ်ပြီးတော့တမန်တရားနဲ့ဆွဲခေါ်ရဲဆိုတာတမန်တရားနဲ့အာဓမအရာကြားကိုရောထွေးသွားလိုက်ခြင်းပဲဖြစ်ပါတယ်ဘယ်လိုရောထွေးသွားလဲကျွန်တော်ဆက်ကြည့်ပါမယ်အကြောင်းအရာတွေကိုဒိုင်းလာအခန်းကြီး၈ထဲမှာအဲ့ဒီအကြောင်းအရာကိုပဲဖော်ပြထားတဲ့အရာတစ်ခုရှိပါတယ်သူဟာအဲ့ဂျုံငယ်ဟာဘာလုပ်မလဲဂျုံငယ်ဟာဘာလုပ်မလဲတမန်တရားကိုမြေသို့နှိမ့်ချ၏ထိုတို့ပြု၍အောင်မြင်ခြင်းသို့ရောက်လေ၏လို့မှတ်တမ်းတင်တာတမန်တရားကိုမြေသို့နှိမ့်ချမယ်ဘယ်လိုလုပ်နိုင်တယ်လဲဝတ်ပြုကိုးကွယ်မှုမှားရင်းတဲ့တစ်ခုတည်းမှာသာသနာ့ဘဝတ်ပြုကိုးကွယ်မှုတစ်ခုကိုအသင်းတော်ဝတ်ပြုကိုးကွယ်မှုတစ်ခုအဖြစ်သူတဲဆောင်လာခဲ့ခြင်းအဖြစ်အောင်မြင်မှုအထွတ်ထိပ်ရောက်သွားတယ်ဆိုတာကျွန်တော်တွေ့ရှိရပါတယ်သာသနာ့ဘရဲ့ဝတ်ပြုကိုးကွယ်မှုကိုအသင်းတော်ဝတ်ပြုကိုးကွယ်မှုအဖြစ်ဖန်တီးလိုက်တာဖြစ်ပါတယ်ဒါရင်လအခန်းကြီး9ငယ်25မှာပဲအမြင့်ဆုံးသောဘုရားကိုဆန့်ကျင်ဘက်ပြု၍ကြီးစွာသောစကားကိုပြောလိမ့်မည်အမြင့်ဆုံးသောဘုရား၏တန်ရှင်းသူတို့ကိုညှဉ်းပန်းနှိပ်စက်လိမ့်မယ်ပုပ်ယဟန်မင်းကြီးလက်ထက်အချိန်ခါမှာအမြင့်ဆုံးသောဘုရားရဲ့တန်ရှင်းသူတွေကိုညှဉ်းပန်းနှိပ်စက်ခဲ့သလားအမြင့်ဆုံးသောဘုရားကိုသူဘယ်လိုဆန့်ကျင်ဘက်ပြုပြီးတော့ကြီးစွာသောစကားကိုဘယ်လိုပြောခဲ့လဲကြည့်တဲ့အခါမှာဘာသာရေးညှဉ်းပန်းနှိပ်စက်မှုဟာတက်တည်ထူနေတာကျွန်တော်တွေ့ရှိရပါတယ်ဖျားသားတော်ကိုစားနေရာမှာသူ့ကိုယ်သူနေရာယူပြီးတော့လူတွေကိုယ်ွယ်မှုသူခံယူတယ်ဒီနှုတ်ကပတ်တော်ထက်သူ့ရဲ့စကားအာဏာကိုအထွတ်ထိပ်မှာထားခဲ့ပြီးတော့ဖျားရဲ့စကားကိုဆန့်ကျင်ခဲ့တယ်ဖျားရဲ့တန့်ရှင်းသူတွေကိုညှဉ်းပန်းနှိပ်စက်ခဲ့တယ်ဆိုတာသမိုင်းကတက်တည်ထူနေတာပဲဖြစ်ပါတယ်ဂတိအရာတွေထက်သူထပ်ပြီးတော့လောက်ရမယ့်အရာတွေရှိသေးတယ်ဒါကတော့ယနေ့အချိန်ခါဒီဘုရားသခင်ကကျွန်တော်တို့သတိပေးနေတဲ့ဗျာဒိတ်ကျမ်းအခန်းကြီး14ငယ်ခုနှစ်ထဲမှာပြောထားတဲ့ဘုရားသခင်ကိုကြောင်းရွံ့ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မြေကြီးသမုဒ္ဒရာနှင့်စမ်းရင်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးဝယ်ကြလောဟုကြီးသောအတန်နှင့်ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏အချိန်နဲ့ပြည့်ညတ်တော်ကိုသူပြောင်းလဲခဲ့လို့ဒီသတိပေးစကားထွက်လာတာဖြစ်ပါတယ်အချိန်နဲ့ပြည့်ညတ်တော်ကိုသူပြောင်းလဲခဲ့တယ်ဒါဟာဖျားသခင်ကိုဆန့်ကျင်ပြီးတော့ကြီးသွားသောစကားကိုပြောခြင်းတစ်ခုပဲဖြစ်ပါတယ်ပြည့်ညတ်တော်ဟာပြောင်းလဲလို့ရသလားပြည့်ညတ်တော်ဟာထာဝရပြည့်ညတ်တော်ဖြစ်ပါတယ်ဖျားသခင်ကငါသည်ထာဝရဘုရားဖြစ်တယ်ပြောင်းလဲခြင်းမရှိလို့မာလခိမှာဖော်ပြထားပြီးသားဖြစ်ပါတယ်ဖျားရှင်ဟာပြောင်းလဲမှာမဟုတ်ပါဘူးဆာလံကျမ်းခန်း89မြစ်34မှာငါ၏ပရိညင်တရားကိုလည်းမရှုတ်ချငါမိမ့်မွတ်သောစကားလည်းဖောက်ပြန်ခြင်းမရှိရလို့အတိလင်းဖော်ပြပြီးဖြစ်ပါတယ်ဒီတော့ဖယားကတော့ပြောင်းလဲမှာမဟုတ်ဘူးဆိုတာထင်ရှားတယ်ဒါဆိုရင်ဒီလိုပြောင်းလဲခြင်းဟာဘယ်လိုကနေဖြစ်ပေါ်လာသလဲကြည့်ကြအောင်ထွန်းမြတ်ကျမ်းရဲ့20အငယ်8ကနေ17ထိဖတ်တဲ့အခါမှာဥပုံနေ့ကိုတန့်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေလို့6ရက်ပတ်လုံးအလုတ်မျိုးကိုစ조사၍လှုပ်ဆောင်တော့တတမနေ့သည်တင်းဖျားသခင်ထာဝရဘုရားရဲ့ဥပုံနေ့ဖြစ်၏ထိုနေ့၌တင်မဆ၍တင်းသားသမီးကျွန်ယောက်ျားမိန်းမတရိษံတင်းတကားအတွင်း၌နေသောဧည့်သည်အာဂန္တုသည်အလုံးမလုံးရအကြောင်းမူကားထာဝရဘုရားသည်မိုးကောင်းကင်မြေကြီးသမုဒ္ဒရာအရရ၌ရှိသမျှတို့ကို6ရက်တွင်ဖန်ဆင်း၍တတမနေ့ရက်၌ငြိမ်ဝတ်စွာနေတော်မူ၏ထို့ကြောင့်ထာဝရဘုရားသည်တတမနေ့ရက်ကိုကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏ထို့သို့ကောင်းကင်မြေကြီးနှင့်တကွခတ်သိမ်းသောတန်ဆာတို့သည်ပြည်စည်းလျက်ရှိကြ၏တတမနေ့ရက်ရောက်လျင်ဘုရားသခင်သည်ဖန်ဆင်းတော်မူသောအမှုကိုလက်ဆတတ်တော်မူခဲ့ပြီးသည်ဖြစ်၍ဖန်ဆင်းသမျှသောအရာတို့သည်ပြည်စည်းပြီးမှထိုတတမနေ့၌ငြိမ်ဝတ်စွာနေတော်မူ၏လို့ကဘာဦးကျမ်းခန်း2ငယ်1ကနေ3ထိလည်းမှတ်တမ်းတင်ထားတာကြောင့်တွေ့ရှိရတယ်
ဒီပြင်မကသေးဘူးတတ္တမနေ့ကိုဘုရားရှင်ကကောင်းကြီးပေးတယ်တန့်ရှင်းစေတယ်အကြောင်းမူကားဖန်ဆင်းပြုပြင်သောအမှုရာအလုံးစုံတို့သည်ပြည်စည်းသောကြောင့်ထိုနေ့ရက်၌ငြိမ်ဝှက်စွာနေတော်မူ၏ဒီအချက်ဟာအင်မတန်မှဒီလှပတဲ့အရာတစ်ခုဖြစ်တယ်ဆိုတာမင်းညတော့ကကျွန်တော်တို့ကြားနာခဲ့ရပါပြီဥပုံနေ့ရဲ့အလှတရားနဲ့ဥပုံနေ့ရဲ့လွတ်လပ်မှုတွေဥပုံနေ့ရဲ့တန်ဖိုးတွေဒီဥပုံနေ့ရဲ့ဒီရှုမညီတဲ့အကြောင်းအရာတွေကိုကျွန်တော်တို့လေ့လာခဲ့ပြီးပါပြီဘုရားရှင်ဟာတတ္တမနေ့ရက်မှာအနာခဲ့တယ်တတ္တမနေ့ကိုကောင်းကြီးပေးခဲ့တယ်တတ္တမနေ့ကိုတန့်ရှင်းစေခဲ့တယ်ဒီတော့အဲ့ဒီတတ္တမနေ့ဟာအေဒင်ကနေဥယျာဉ်ကနေတီထောင်ခဲ့တာဖြစ်ပါတယ်တီထောင်ခဲ့တဲ့ဥပုံနေ့ဟာပြောင်းလဲလို့ရသလားတမန်ကျမ်းသာဘယ်လိုမှတ်တမ်းတင်ထားလဲဟေရှာယခိုင်း66ငွေ23မှာလူတော်ဝအပေါင်းတို့သည်ငါရှိမှကိုးကွယ်ခြင်းငါလဇန်းနေ့နဲ့ဥပုံနေ့အစဉ်တိုင်းလာကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ကောင်းကင်သိမြေကြီးတည်ရောက်တဲ့အခါမှာဥပုံနေ့တိုင်းကျွန်တော်တို့သွားရအောင်မယ်လဇန်းနေ့ဆိုတာကိုသတိထားမိရလားဒီနေ့ညနေမှာကျွန်တော်တို့ဥပုံနေ့ကိုအာယုံစိုက်တဲ့အတွက်ကြောင့်လဇန်းနေ့ကိုအာယုံမစိုက်မိတော့မပြောဘူးလို့ထင်မိမှဆိုတယ်လဇန်းနေ့ဆိုတာဘာလဲကျွန်တော်တို့ခေါင်းစားစရာမလိုပါဘူးဗျာဒိတ်ကျမ်းထဲမှာဖတ်ကြည့်တဲ့အခါမှာအသက်ပင်ကိုကျွန်တော်တို့တွေ့ရှိရပါမယ်အသက်ပင်ဟာတစ်လောက်ကိုတစ်ချိန်အသီးသီးတယ်လို့ဖော်ပြထားပါတယ်တစ်လောက်ကိုတစ်ချိန်အသီးသီးတဲ့ချိန်မှာကျွန်တော်တို့အဲ့အသီးကိုစားရမှာဖြစ်ပါတယ်အသီးကိုစားတဲ့အခါမှာလဲကိုဟာကိုအရှင်ပြေသလိုကောက်စားဖို့မဟုတ်ပါဘူးဖယားရှင်ကကျွန်တော်တို့ကိုစားတောက်ပွဲပြင်ဆင်ပြီးတော့အဲ့စားတောက်ပွဲနဲ့တူကိုးကွယ်ခြင်းနဲ့ကျွန်တော်တို့ဒီအသီးကိုစားဖို့ဖြစ်ပါတယ်ခရစ်တော်အသေးမခံခင်အချိန်ခါတော့ကသူ့ရဲ့နောက်ဆုံးညသာစားပွဲမှာကျွန်တော်တို့ဒီစားတောက်ပွဲယူသူဖိတ်ခေါ်ပြီးဖြစ်ပါတယ်ဒီလိုမျိုးတစ်လတစ်ချိန်အတီးတီးတဲ့ချိန်မှာစားတောက်ပွဲပြုလုပ်မဲ့အချိန်ခါဟာလည်းပဲဖျားရှင်ကိုကိုးကွယ်ဖို့စုယုံတဲ့အချိန်ခါဖြစ်တဲ့အတွက်ကြောင့်လဇန်းနေ့လို့သုံးပြုခဲ့ခြင်းဖြစ်ပါတယ်လဟာတစ်ရက်နှစ်ရက်သုံးရက်ဆိုပြီးတော့လဲနေမှာမဟုတ်ပါဘူးလဇန်းနေ့ဆိုတာကျွန်တော်ဘယ်လိုသိနိုင်မလဲအဲ့ဒီအတီးတီးတဲ့နေ့ဟာလဇန်းနေ့ဖြစ်ပါတယ်အခြားသောနေ့တွေကတော့မဖော်ပြရတဲ့ကြောင့်ကျွန်တော်တို့လဇန်းဟာလဇန်းလားဆုပ်ရှိတယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးဆိုတာကျွန်တော်တို့ဒီနေရာမှာနားလည်စေချင်ပါတယ်ဒီတော့ဒီဥပုံနေ့ဟာကောင်းကင်သိတိရှိအောင်မယ်ဆိုတော့အခုချိန်မှာဘယ်တော့မှဘယ်လိုဥပုံနေ့ကိုအစားထိုးလိုက်တာလဲစဉ်းစားစရာရှိပါတယ်ဒီအကြောင်းအရာကိုအနည်းငယ်အတူချုံပြီးတော့ပြောပြချင်ပါတယ် Bishop တော့မဟုတ်ပါပစိတ်ထဟာဆိုလို့ရှိရင်ရှင်ပြန်ထားမြောက်ရာနေ့ကိုခရိယန်နေကိုဥဆောင်ပြီးတော့ပြုလုပ်ခဲ့တဲ့ Bishop တပါးဖြစ်ပါတယ်သူဟာအဲ့ဒီရှင်ပြန်ထားမြောက်ရာနေ့ကိုပြုလုပ်ပေးခြင်းအပြင်ဒီပွဲလုပ်ခြင်းအပြင်เนาะပွဲလုပ်ခြင်းအပြင်ဒီခရိယန်နေကိုပျော်ရွှင်မှုတစ်ခုပေးဖို့ညံအတွက်ဖြစ်ပါတယ်သူကစပြီးရှင်ပြန်ထားမြောက်ရာနေ့ကိုသူစပြီးတော့လုပ်ခဲ့တယ်လို့ကျွန်တော်အနေနဲ့တွေးထင်ပါတယ်သူမတိုင်ခင်တော့အခြားသောအဖွဲ့အစည်းမှလည်းပဲဒီလက်ဝါးကားတိုင်းတင်တဲ့နေ့ကိုသူတို့ကျင်းပပွဲအနေနဲ့ကျင်းပပြုလုပ်ခဲ့တဲ့အလေးထားတွေလည်းရှိခဲ့ပါတယ်သူကအဲ့ဒါကိုမှီပြီးတော့ရှင်ပြန်ထားမြောက်တဲ့နေ့ကိုသူပွဲလုပ်တယ်လုပ်တဲ့ခါမှာတစ်နှစ်မှတစ်ချိန်ပဲမဟုတ်ဘဲနဲ့အပတ်တိုင်းသူလှုပ်လာခဲ့ရဆိုတော့ကျွန်တော်တွေးရှိရတယ်ရတဲ့ပတ်တိုင်းလှုပ်လာခဲ့တဲ့အချိန်ခါမှာဘာတွေမှားလာလဲသူဟာဆိုလို့ရှိရင်ယောမလူမျိုးယောမကက်သလစ်ဖြစ်တဲ့အတွက်ကြောင့်သူဒီလိုလုပ်တဲ့အခါမှာသာသနာ့ဘယောမတွေအတွက်ဘယ်လိုအကျိုးသက်ရောက်မှုရှိလာခဲ့လဲယောမတွေဟာဆိုလို့ရှိရင်ခရစ်ယာန်မဖြစ်ခင်တုံးဖို့သာသနာ့ဘယောမတွေကယနေ့ချိန်ထိတိုင်ခေတ်ဆက်ဆက်မှာနေဒီဖျားအများကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်သူတို့ဖျားအများရှိတဲ့ဂျိုတွေလည်းကိုးကွယ်တယ်နတ်ခတ်တာတွေလည်းကိုးကွယ်ပါတယ်ဒီထဲမှာမှအကြီးမားဆုံးသောဖျားအနေနဲ့နေဖျားကိုသူတို့အထွတ်အမြတ်ထားပြီးတော့ကိုးကွယ်ကြတာဖြစ်ပါတယ်နေဖျားရဲ့နေ့တိဟုသောတနင်္ဂနွေနေ့မှာသူတို့ဟာလုံးဝအလုတ်ကိုမလုတ်ရဲပဲနဲ့ငြိမ်သက်စွာနားနေကြတယ်အဲ့နေ့ကိုအရန်အယုသေးထားကြတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်ဒီတော့ဒီ Bishop ကရှင်ပြန်ထားမြောက်ရာနေ့ကိုကျင်းပလိုက်တဲ့အခါမှာသာသနာ့ဘတွေနဲ့ဒီနေရာမှာဘာသာနှစ်ခုဟာပေါင်းစုံသွားတာကျွန်တော်တွေ့ရှိရတယ်ဘာသာနှစ်ခုဟာပေါင်းစုံပြီးတော့သာသနာ့ဘတွေကတနင်္ဂနွေနေ့ဟာခ
ခရိယန်တွေအတွက်လားသူတို့အတွက်လားရောထွေးသွားစေခဲ့ပါတယ်ဒါပေမဲ့ဒီလိုမျိုးပွဲလုတ်ပင်မဲ့လဲအဲ့ဒီအချိန်ခါတိဥပုံနေ့ကိုသူတို့ဆက်ပြီးတော့တစ်ဖက်ကလည်းစောင့်ထိန်နေစေပဲဖြစ်တယ်ဆိုတော့ကျွန်တော်တွေးရှိရပါသေးတယ်စောင့်ထိန်တဲ့လူရှိနေစေဆိုတော့ကျွန်တော်တွေးရှိရပါသေးတယ်ဒါပေမဲ့ AD 200ရောက်လာတဲ့အခါမှာပုပ်ရဟန်းမင်းကြီး Victor ကနေပြီးတော့သူဥပုံနေ့ထပ်ကြော်လွန်ပြီးတော့ရှင်ပြန်ထားမြောက်ရာနေ့ကိုအလေးအသားပေးလာခဲ့တာတွေ့ရှိရတယ်။ရှင်ပြန်ထားမြောက်ရာနေ့ကျင်းပတဲ့အစီအစဉ်မှာမပါဝင်လို့တဲ့အသင်းသူတင်သားတွေကိုအသင်းတော်ကနေနှင်ထုတ်လိုက်တဲ့မှတ်တမ်းတွေရှိပါတယ်။စဉ်းစားကြည့်ကြအောင်။ဥပုံနေ့မဆောင်လို့အသင်းတော်ကနေနှင်ထုတ်လိုက်တဲ့မှတ်တမ်းရှိခြင်းမှရှိပါလိမ့်မယ်။ဒါပေမဲ့ရှင်ပြန်ထားမြောက်ရာနေ့ကိုကျင်းပဖို့ပြက်ကွက်တဲ့လူတွေကိုအသင်းတော်ကနေနှင်ထုတ်လိုက်တယ်ဒီနေရာနဲ့လမ်းကြောင်းကစလာခဲ့ပါပြီဒီလိုနဲ့နောက်နှစ်တရားစုကြော်လာတဲ့ချိန် Empire Constantine ဟာဆိုလို့ရှိရင်ရောမရဲ့ Empire တပါးဖြစ်လာတဲ့အချိန်ခါမှာသူဟာဆိုလို့ရှိရင်ကျမ်းစာကိုမလေ့လာဖျားเจ้าမတက်ကျမ်းချက်မဖတ်ဘဲနဲ့ခရိယန်ဖြစ်လာခဲ့ပါတယ်ခရိယန်ဖြစ်လာတဲ့အကြောင်းရင်းတွေလည်းရှိပါတယ်ကျွန်တော်ဒါကိုအသေးစိတ်မပြောတော့ပါဘူးခရိယန်ဖြစ်လာပြီးနောက်ပိုင်းဒီနေ့ကိုပို့ပြီးတော့အလေးပေးတဲ့အခါကျတော့သူဟာဆိုလို့ရှိရင်ပို့ပြီးတော့အမွှန်းတင်လာတာကျွန်တော်တွေ့ရှိရပါတယ်ဒီလိုမျိုးဘာသာတစ်ခုပေါင်းစုံမှုကိုသူအနေနဲ့အရန်သဘောကျဟန်ရှိပါတယ်ဒါကြောင့်မလဲရှင်ပြန် Constantine လက်ထက်အချိန်ခါမှာအသင်းတော်နဲ့တိုင်းနိုင်ငံဟာဆိုစီးလုံးလာခဲ့တယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်ဒါကြောင့်သူအဲ့ဒီနေ့ကိုအရန်သဘောကျပြီးတော့ဖြစ်ပါလိမ့်မယ်နော်အမိန့်တစ်ခုထုတ်လိုက်ပါတယ် AD 321ခုနှစ်မှာဖြစ်ပါတယ်သူ့ရဲ့အမိန့်စာကတော့ထိုကြီးညူပွဲနေဖျားနေ့တွင်တရားသူကြီးများနှင့်မြို့တွင်လူများအားလုံးအနားယူပြီးအလုတ်ယုံများပိတ်ကြစေစဉ်းစားကြည့်ပါဒီလိုအမိန့်ထုတ်တဲ့အချိန်မှာဘုရင်အနေနဲ့ခရိယန်တူဖြစ်နေပါပြီဒါပေမဲ့သူ့ရဲ့အတွေးထဲမှာတနင်္ဂနွေနေ့ဟာနေဖျားနေ့ဖြစ်နေစေပဲဖြစ်ပါတယ်နေဖျားနေ့မှာအလုံနားရမယ်အလုံယုံနေပိတ်ရမယ်သူအမိန့်ထုတ်ခဲ့ကက်သလစ်တွေအနေနဲ့ရောဘယ်လိုသဘောထားရှိလဲကက်သလစ်ကဘာဆိုတဲ့စာအုပ်အင်္ဂလိပ်လိုစာမျက်နှာ809မှာဒီသာသနာ့ဘာရဲ့တနင်္ဂနွေနေ့နေဖျားကိုဆက်တထားတဲ့နော်နေဖျားတည်သောဘာလ်ဒါဆိုတဲ့နေဖျားအလင်းဖျားကိုဆက်တထားတဲ့သာသနာ့ဘာရဲ့တနင်္ဂနွေနေ့ဟာတဲ့ခရစ်ယာန်တွေရဲ့တနင်္ဂနွေနေ့ဖြစ်လာပြီးတော့ယေရှုအတွက်တန့်ရှင်းစေတယ်ယေရှုအတွက်တန့်ရှင်းတဲ့နေ့ရက်တည်းဖြစ်လာတယ်လို့သူတို့မှတ်တမ်းတင်ထားပါတယ်သူတို့ကိုယ်တိုင်ဝန်ခံထားပါတယ်နေဖျားတွေကိုးကွယ်တဲ့နေဖျားကိုကိုးကွယ်တဲ့လူတွေရဲ့နေဖျားနေ့ဟာဒီဖက်မှာရောက်လာတဲ့အခါမှာသခင်ယေရှုကိုကိုးကွယ်တဲ့ခရစ်ယာန်တနင်္ဂနွေနေ့ဖြစ်သွားတယ်ဆိုတော့သူတို့ရဲ့စာအုပ်ရဲ့မှတ်တမ်းထဲမှာရှိပါတယ်ရှင်ဘုရင်ကွန်စတန်တင်က AD 321ခုနှစ်မှာနေဖျားရဲ့နေ့မှာကြီးညိုပွဲနေဖျားနေ့မှာအလုံးမလုံးရဘူးဆိုတော့အမိန့်ကိုထုတ်ပြန်ပြီးနောက်ထပ်၄နှစ်အကြာမှာလော်ဒီကီကောင်စီကနေပြီးတော့အသင်းတော်ကောင်စီเนาะအသင်းတော်ကောင်စီကနေပြီးတော့သူတို့အမိန့်ထုတ်ခဲ့တဲ့အရာကတော့သခင်ဘုရားနေတဲ့ထိုနေ့ကိုသခင်ဘုရားနေ့ဟာဆိုရင်ကျွန်တော်တို့ချီးမြှောက်ရမယ်အဲ့ဒီနေ့မှာဆိုလို့ရှိရင်ခရိယန်တွေကလုံးဝအလုံးမလုံးရဘူးဆိုပြီးတော့သူတို့ပြန်ပြီးတော့အမိန့်ထုတ်လိုက်တာဖြစ်ပါတယ်ဒီနေရာမှာသူတို့စပြီးတော့ခရစ်တော်ကိုဆက်ကပ်လိုက်တဲ့အတွက်ကြောင့်ဒီနေ့ကိုသခင်ဘုရားရဲ့နေ့ခရစ်တော်ရဲ့နေ့အနေနဲ့သူတို့သမုတ်လိုက်တာဖြစ်ပါတယ်ဒီလိုနဲ့Theodosius ပထမ Empire တက်လာခဲ့ပါတယ် AD 386မှာသူလည်းပဲအမိန့်တစ်ခုထုတ်လိုက်ပါတယ်သူ့ရဲ့အမိန့်ကတော့အဘယ်သူမျှအများပြည်သူသို့မဟုတ်ပုဂ္ဂလိကအကျွေးကိုတနင်္ဂနွေနေ့တွင်မတောင်းရအကျွေးတောင်းခြင်းကိုပါပိတ်ပင်လိုက်တာကျွန်တော်တွေ့ရတယ်ဒီတော့အချိန်နဲ့ပြည့်ညက်တရားကိုပြောင်းလဲခြင်းကသူကြံစီမှုအကောင့်ထဲပေါ်လိုက်ပြီလားပေါ်လိုက်ပါပြီနေ့ကိုသူပြောင်းလဲခြင်းအမြဲသူအကောင့်ထဲပေါ်လိုက်တာဖြစ်ပါတယ်ဒါကိုကိုယ့်ကိုယ်ကျွန်တော်ပုံမူပြီးတော့နားလည်ဖို့ရတဲ့သူတို့ရဲ့စာအုပ်ထဲမှာပဲကျွန်တော်တို့ကောက်ပြီးတော့ဖတ်ကြည့်ကြအောင် The Converse the Catechism of the Catholic Doctrine ဆိုတဲ့စာအုပ်ထဲမှာအမေးဖြေထဲမှာအမေးခွန်းကတော့
ဘယ်နေ့ဟာဥပုံနေ့လဲသူတို့ဖြေပါတယ်စနေနေ့ဟာဥပုံနေ့ပါဆက်ပြီးတော့မေးတယ်ဒါဆိုရင်ကျွန်တော်တို့ဘာကြောင့်ဥပုံနေ့အစားတနင်္ဂနွေနေ့ကိုစောင့်နေရတာလဲသူတို့ပြန်ဖြေတယ်ဘာကြောင့်လဲဆိုတော့ကက်သလစ်အသင်းတော်ကနေပြီးတော့တနင်္ဂနွေစနေနေ့ကနေပြီးတော့တနင်္ဂနွေနေ့ကိုသူတို့ပြောင်းလဲလိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုပြီးတော့ဖြေထားတာဆိုတွေ့ရှိရပါတယ်ဥပုံနေ့ကိုသူတို့ပြောင်းလဲလိုက်တယ်ဆိုတော့သူတို့ကိုယ်တိုင်ဝန်ခံထားတယ်ပို့ပြီးတော့အကျေတဝင်းသိနိုင်အောင်ဒီနောက်ထပ်စာအုပ်ဒီစာအုပ်ထဲကနေပဲကျွန်တော်ဖတ်ကြည့်မယ်သူတို့မေးတဲ့မေးခွန်းကဒီလိုအသင်းတော်ကနေပြီးတော့ပြုလို့ရမယ့်ပွဲတော်တွေကိုစီရင်ခန့်ခွဲနိုင်တဲ့တကောအာဏာရှိကြောင်းအခြားသက်တည်ရှိသေးလားလို့ဆက်မေးပါတယ်အဖြေကတော့ဒီလိုမျိုးတကောအာဏာမရှိခဲ့ဘူးဆိုရင်အဲ့လိုအခုပြောင်းလဲလိုက်တဲ့ဥပုံနေ့ပေါ့နော်အခုရှိတဲ့ခရစ်ယာန်တွေအားလုံးစောင့်ထင်းနေကြပေမဲ့လဲတမန်ကျမ်းစာအခွင့်မရှိဘဲနဲ့9ရက်ကနေ9ရက်မှာတတ္တမနေ့တည်ဟူသောဥပုံနေ့အစားတဲ့9ရက်မှာပထမနေ့တည်ဟူသောတနင်္ဂနွေနေ့ကိုဥပုံနေ့အမှတ်ပြုပြီးတော့စောင့်ရှောက်နိုင်ကြအကြောင်းမရှိဘူးအဓိပ္ပာယ်ဒီလူတွေဘလောက်ပဲသဘောတူတူကျမ်းစာတောင်အခွင့်မရဘဲနဲ့သူတို့ပြောင်းလဲနိုင်တယ်ဆိုတာဒါဟာတကောအာဏာတစ်ခုပဲဆိုပြီးတော့ဝန်ခံထားတယ်သူတို့မှာတကောအာဏာရှိကြောင်းသက်သေပြလိုက်တာဖြစ်ပါတယ်ကျမ်းစာဘာပြောလဲယောမခိုင်း6ငယ်16အကျဉ်သူ၏အထံ၌အစေခံကျွန်ဖြစ်ခြင်းကတင်တို့ဝင်၍အစေခံကြ၏ထိုသူသည်တေခြင်းနှင့်ရှင်သောအပြစ်တရား၌ဖြစ်စေဖြောင့်မတ်ရာသို့ရောက်ခြင်းနှင့်ရှင်သောနားထောင်ခြင်း၌ဖြစ်စေတင်တို့၏သခင်ဖြစ်သည်ကိုမသိကြသလောကျွန်တော်တို့မှာတေခြင်းနှင့်ရှင်တဲ့အပြစ်တရားထံမှာတွားပြီးတော့ကျွန်ခံလို့ရတယ်ဖြောင့်မတ်ခြင်းကိုရောက်စေတဲ့နားထောင်ခြင်းမှာလည်းကျွန်ခံလို့ရပါတယ်နှစ်ခုကတော့ကျွန်တော်တို့သစ္စာခံဖို့တောင်းဆိုနေတယ်ကျွန်တော်တို့ကဘသူကိုသစ္စာသွားခံမလဲဖခင်ရဲ့စကားပေါ်မှာသစ္စာခံမလားမိယိုးဖလားပေါ်မှာကျွန်တော်တို့သစ္စာခံမလားကျွန်တော်တို့ရွေးချယ်စရာရှိပါတယ်ကျွန်တော်ကြားသိရတဲ့အပေါ်မှာစိတ်နှလုံးကိုဖွင့်ပြီးတော့ဘသူကိုသစ္စာခံမလဲဆိုတာရွေးကြရအောင်ယောရှုကဣသရေလလူတွေကိုပြောခဲ့တယ်ကျွန်တော်ရွေးဖို့ပါဥပုံနေ့ဟာဒီလက်အမှတ်လက္ခဏာတက်တည်တစ်ခုဖြစ်တယ်ဆိုတာကျွန်တော်တို့ပြသခဲ့တယ်မင်းညာပြောခဲ့တဲ့အတိုင်းပဲဖျားရှင်ကကျွန်တော်ဖန်ဆင်းရှင်ဖြစ်တယ်ဆိုတာဆိုတဲ့အမှတ်လက္ခဏာတစ်ခုဖျားသခင်ကကျွန်တော်တို့နဲ့ဒုမိတ်တဟာရလာပြုတယ်ဆိုတဲ့အမှတ်လက္ခဏာတစ်ခုဖျားရှင်ဟာလူသားတွေနဲ့လာရောက်ပေါင်းစည်းပြီးလူသားတွေကိုဂရုစိုက်တယ်ဆိုတဲ့အမှတ်လက္ခဏာတစ်ခုကျွန်တော်တို့ဟာဖျားသားသမီးတွေဖြစ်တယ်ဖျားဟာကျွန်တော်တို့ရဲ့ဖျားဖြစ်တယ်ဆိုတဲ့အမှတ်လက္ခဏာတစ်ခုနဲ့ကျွန်တော်တို့ဟာဆိုလို့ရှိရင်ဥပုံနေအဖြစ်လွတ်လပ်မှုရရှိတယ်ဆိုတဲ့အမှတ်လက္ခဏာတစ်ခုကောင်းငင်တင့်မြေကြီးတင့်မှာလဲဆက်ဆောင်ထရအောင်မဲ့ပုံကိုယ်တွေဖြစ်ကြောင်းအမှတ်လက္ခဏာတွေနဲ့ပြည့်စုံတဲ့အရာဖြစ်ပါတယ်ဒါကြောင့်ရှင်ရှောလူယောရှုပြောခဲ့တဲ့စကားအတိုင်းကျွန်တော်လည်းထပ်ပြီးတော့ပြောပြရစီယောရှုမှတ်စာခိုင်း24ငယ်15မှာအဘယ်မည်သောဖျားတို့အားဝတ်ပြုမည်အရာကိုယနေ့ရွေးကြလောဘယ်မည်သောဖျားတို့ကိုဝတ်ပြုမယ်ဆိုတာယနေ့ရွေးကြပါခရစ်တော်ကလည်းပြောတယ်ငါဘန်း၌မနေသောသူသည်ငါရန်သူဖြစ်တယ်ယနေ့ကျွန်တော်တို့ရွေးချယ်စရာရှိပါတယ်ကျွန်တော်တို့ဘသူကိုရွေးမလဲရွေးကြရအောင်နောက်ဆုံးသတိပေးလို့ဥပုံနေ့ကိုသတိရပါလူတွေကနေပြောင်းလဲခြင်းခံလိုက်ရပြီးတော့လူပေါင်းများစွာစောင့်ထိန်နေတဲ့အရာကိုကျွန်တော်တို့ဆက်ပြီးတော့လိုက်သွားမလားဖခင်ကကျွန်တော်တို့လူရဲ့အရေးအမြင့်ငကိုမူလကိုသတိပေးနေတဲ့ဥပုံနေ့ကိုကျွန်တော်တို့သတိရမလားနှစ်ခုကျွန်တော်တို့ရွေးချယ်ဖို့ဖြစ်ပါတယ်ဖခင်ရှင်ရဲ့စကားကိုနားထောင်ပြီးတော့တမန်တရားကိုတမန်တရားအတိုင်းလက်ခံပြီးလိုက်လျှောက်ဖို့ရန်အတွက်ကျွန်တော်တို့ဖိတ်ခေါ်လိုပါတယ်အားလုံးပေါ်ဖခင်ရှင်ကောင်းကင်ဘုရားတောင်းလောင်းချပေးပါစေခဏဆုတောင်းရအောင်ကောင်းကင်ဘုရားရှင်ဖတ်ထားတော်မြတ်စွာဘုရားကိုရရှင်ကိုထူးပင်ကျေးဇူးတင်ပါတယ်ယနေ့ညကြားနာခဲ့ရတဲ့အတိုင်းပဲကိုရရှင်ရဲ့ဥပုံနေ့တန်ရှင်းရနေ့ဟာလူသားတွေအနေဖြင့်မေ့လျော့စပြုနေခဲ့တာဖြစ်ပါတယ်တို့အတွက်ကြောင့်တမန်တရားထဲမှာကျွန်တော်တို့ပြန်လည်ပြီးတော့သတိပေးခဲ့တယ်သတိပေးချက်ကိုကျွန်တော်ကောင်းမှာနာခံပြီးတော့ပြန်လည်ပြီးစောင့်ထိန်ခြင်းအပြင်ကိုရဲ့သားသမီးအစစ်မဲ့ဖြစ်ကြောင်းဝန်ခံလာနိုင်ဖို့မှာစတော့ပါ
ပြစ်ဒဏ်ကိုကြောင်းရွံ့မဟုတ်ကိုရိုရှင်ချစ်တော်အားဖြင့်ကိုရိုစကားကိုနားထောင်တဲ့သူတွေဖြစ်ဖို့မှာစတော့မှာလက်တော်စက္ကန့်နာပါတယ်အသက်တာအုပ်ဆို၍ဆက်လက်၍လမ်းပြတွင်တင်ပါမည်ကြောင်းခရစ်တော်ယေရှုဖျား၏နာမ၌ယုသည်သာဆုတောင်းပါသည်ဖပါဗျာအာမင် လူမျိုးအမျက်ထွက်ကျွန်တော်တို့ဒီယေရှုကြွလာလေတော်မူပညာနဲ့တို့ဘွားကြွလာခြင်းများသည်ယေရှုကြွလာလေတော်မူကြွလာတော်မူကြွလာတော်မူယေရှုကြွလာလေတော်မူ ဒီနေ့ညနေဘုရားနှုတ်ကပကျမ်းစာကိုကြည့်ရှုကြတဲ့အတွက်နားထောင်ကြတဲ့အတွက်အများကြီးကျေးဇူးတင်တယ်ဒီသတင်းစကားအဖြစ်လည်းကောင်းကြီးမလားများစွာရရှိလိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ဒီသတင်းစကားကိုလည်းပဲအကယ်၍ပို့ဖို့နားလည်းပြန်ပုံမသိရှိဖို့ရန်အတွက်ဆန္ဒရှိမယ်မေးစရာမေးခွန်းရှိမယ်ဆိုရင်ကျွန်တော်နဲ့ဆက်သွယ်လို့ရပါတယ် Facebook ထဲမှာဆိုရင် comment ထဲမှာမေးတဲ့မေးခွန်းနဲ့အကယ်လေးစာဆက်သွယ်ဖို့လေးစာရှိမယ်ဆိုရင်လည်းထည့်ပေးလို့ရတယ်သက်ဆိုင်ရာနှိစက်အသင်းတော်လည်းကျွန်တော်ဆက်သွယ်ပေးမှာဖြစ်ပါတယ်ဒီသတင်းစကားကိုလည်း like and share လုပ်ခြင်းအပြင်လည်းဖျားမှုတော်မှာပါဝင်ကူညီဖို့မေတ္တာရက်ခံလိုပါတယ်တူးစီပေါ်မှာဖျားသခင်ကောင်းကြီးမင်္ဂလာတောင်းပါစေ